ちょっと忘れたんですけど、もう。မြမပြည်မှာဆစ်အာနာတိမ်ပြီးတဲ့ကကျွန်တော်လှူတာစုစုပေါင်းရန်8တန်းခွဲရှိပါပြီ私はゴミ収集マイデイねカーリー揚チャダねピンセンねアルウ漏ばれကျွန်တော်ကုမ္ပဏီကခက်သေးသေးပါပဲကျွန်တော်ပါဝင်လူသောင်းနဲ့ပဲလက်ပတ်နေတာပါမြဝတီမှာလည်းဟာ何回か行ってますဒီကုမ္ပဏီကိုစတင်ဖြစ်ခဲ့တဲ့အကြောင်းအရာကိုပြောပြရရင်ရင်းနှုံးကကျွန်တော်ကဝန်ထမ်းတစ်ယောက်ပါထိုင်းကိုအလဲသွားရင်မဲဆောက်ကမဲတော်စေကန်းကိုရောက်တော့ဒေါက်တာစင်တီးယားမောင်စီမှာဂျပန်ငွေရန်တန်းလှူဖို့ကတိပေးခဲ့တယ်။အဲဒီတော့ကကျွန်တော်ကဝင်ငွေမကောင်းသေးဘူး။ဒီပတ်စံကိုလှူနိုင်ဖို့ဆိုရင်ကုမ္ပဏီထောင်မှဖြစ်မယ်လို့ကျွန်တော်တွေးမိတယ်။ကျွန်တော်ကတိပေးခဲ့တာတစ်နှစ်ကြာရင်ရန်တန်းလှူမယ်လို့ပေါ့။တကယ်တမ်းကျတော့နှစ်နှစ်နဲ့သုံးလကြာမှကျွန်တော်လှူနိုင်ခဲ့တယ်ဗျ။ရန်တန်းဆိုတာတာမန်ရုံးဝန်ထမ်းတယောက်အနေနဲ့လှူနိုင်ဖို့မလွယ်ဘူးလေ။ကျွန်တော်တို့ကမိုက်သိန်းကားအဟောင်းတွေကိုပြင်ဆင်ပြီးပြောင်းရောင်းတာမျိုးဒါတွေရောင်းရရင်ဝင်ငွေရတယ်တကယ်ကကျွန်တော်များများလှူလေများများရောင်းရလေဖြစ်နေတာပဲはい普通のサラリーマンではまあ無理な金額ですよねကျွန်တော်အခုလိုမြန်မာတွေကိုကူညီနေတာဘာကြောင့်ဆိုတော့အကြောင်းပြချက်တွေအများကြီးတဲ့ကတစ်ခုကိုပြောပြမယ်ပထမဆုံးမြန်မာပြည်ကိုစောက်စိတ်ဝင်စားခဲ့တာကလေမဲဆောက်ကိုပထမဆုံးအခေါရောက်တုန်းကအမျိုးသမီးတစ်ယောက်နဲ့ဆုံခဲ့တယ်။သူကပိုးအမျိုးသမီးသူမျိုးသားကဒုတိယကွာစစ်တွင်းမှာအသက်မတည်ပဲကြံခဲ့တဲ့နာကာနိုယာအီချီယိုဆိုတဲ့ဂျပန်စစ်သားတစ်ယောက်ဗျ။အဲဒီစစ်သားကဂျပန်ကိုမပြန်တော့ဘဲနဲ့မြန်မာမှာပဲအိမ်အောင်ပြုတ်ပြီးနေသွားခဲ့တာ။နောက်ထပ်ကြားတဲ့ဇလန်းတွေရဂျပန်လူမျိုးစစ်သားတွေဟာတောင်ပေါ်ကတိုင်းသားတွေအကူအညီနဲ့အသက်ရှင်လျက်ကြံခဲ့တယ်ဆိုတာတွေပေါ့။တိုင်းသားတွေကြောင့်သာဖန်စီခံရတို့တက်ဖြတ်ခံရတို့ဘေးကနေလွတ်မြောက်ခဲ့ကြရတာပါအဲ့ဒီတဝိုင်းမှာဆိုရင်တော့ကရင်လူမျိုးတွေဖြစ်ဖို့များပါတယ်ဒီအကြောင်းအရာတွေကတော့ဂျပန်စစ်သားကြီးရဲ့မျိုးသမီးကပြောပြခဲ့တာပါဒါကြောင့်ဂျပန်လူမျိုးတွေနဲ့မြန်မာလူမျိုးတွေဟာအရင်ကတည်းကကိုနက်နက်နဲနဲဆက်နွယ်ခဲ့တာရင်းနှီးမှုရှိခဲ့တာဆိုတော့ကျေးဇူးပြန်ဆက်မှဖြစ်မယ်လို့ကျွန်တော်တွေးမိခဲ့တာပါ多分他の日本人よりはその辺のことすごく昔から詳しいအမစစ်တပ်အကြောင်းကတော့သိတာကြပါပြီ။ဘလို့သိလဲဆိုရင်မဲဆောက်မှာကျွန်တော်တငယ်ချင်းဂျပန်စစ်သတင်းတောက်ရှိတယ်။အဲ့ဒီစစ်သတင်းတောက်ကမဲဆောက်မှာလွန်ခဲ့တဲ့နှစ်20လောက်ကတည်းကစပြီးတော့သတင်းယူခဲ့တာဗျ။ KNU နဲ့ဗမာစစ်တပ်ကြားကစစ်ပွဲတွေအကြောင်းစစ်တပ်ရဲ့နှင်းပန်းနှိပ်စက်မှုတွေရက်ဆက်ကြမ်းကြုတ်မှုတွေကိုသူစီကတဆင့်သိခဲ့ရတယ်။တကယ်ဖြစ်ခဲ့တဲ့နေရာတွေကိုလည်းသူကလိုက်ပြခဲ့တယ်။အဲ့ဒီကဒေသခံတွေနဲ့လည်းစကားတွေပြောခဲ့ဘူးတယ်။ဗမာစစ်တပ်ကဆယ်စုနှစ်ပေါင်းများစွာတိုင်းရင်းသားလူမျိုးစုတွေအပေါ်မှာနှိပ်စက်ညှဉ်းပန်းလာခဲ့တာတွေကိုအဲ့ဒီဒေသတွေမှာနေခဲ့တဲ့ဂျပန်လူမျိုးတွေစီကနေလဲကျွန်တော်နားနဲ့ကိုယ်တိုင်ကြားခဲ့ရတော့တည်တည်ချာချာသိတယ်ဗျအခုစစ်ကောင်စီကအာဏာသိမ်းလိုက်တော့ဗမာလူမျိုးတွေကိုပါတိုင်းရင်းသားတွေကိုလုခဲ့တယ်လို့မျိုးတပုံစံနဲ့လုလိမ့်မယ်ဆိုတာကြိုတွင်းမိတယ်လုလဲလုနေတယ်ဆိုတော့လူတွေပိုပြီးကြဲကြဲပြန့်ပြန့်သိလာကြတာပေါ့最初の頃は本当に日本でもたくさん報道してました。ミャンマーマアナテムピッカーザロンがろ、ジャパンနိုင်ငံက TV メディアတွေမှာခဏခဏဖော်ပြခဲ့တော့လူတီလဲပုံများသွားတယ်။တော်တော်များများကလည်းစိတ်ပြက်အံ့ဩကြတယ်။ကျွန်တော်ကတော့ဗမာစစ်တပ်ရဲ့သမိုင်းကိုသိနေတော့တိတ်ပြီးတော့မံ့ဩခဲ့ဘူး။ဒါပေမဲ့ထင်တာတဲ့ပုံပြီးရက်ဆက်ရုပ်မာတာကိုကြာတော့ကျွန်တော်အံ့ဩခဲ့ရတယ်။အခုလက်ရှိမှာတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးဂျပန်လူမျိုးတွေကြားမှာစိတ်ဝင်စားမှုရော့ကျလာတာကိုသိမြင်ရတော့ကျွန်တော်အနေနဲ့စိတ်မကောင်းပါဘူး။お金持ちじゃなくてもミャンマーのことをなんとか助けたいって思ってる日本人はたくさんいるんです。本当にたくさんいるんです。ကျွန်တော်လိုပဲတထေးမဟုတ်ပေမဲ့မြန်မာပြည်သူတွေကိုကူညီခြင်းနဲ့ဂျပန်တွေအများကြီးရှိသေးတယ်။ကိုဗစ်ကြောင့်စီးပွားရေးကျက်တဲနေကြလို့သာစိတ်သွားတိုင်းကိုမပါမကူညီနိုင်ကြတာ။အဲ့ဒါကိုမြန်မာတွေသိစေချင်ပါတယ်နောက်တစ်ချက်ကဂျပန်စိုးရရဲ့မြန်မာပြည်ရေးနဲ့ပတ်သက်ပြီးဆက်ဆံပုံတွေကကျွန်တော်အနေနဲ့အားမရသလိုစိတ်တိုင်းလည်းမကျပါဘူးဂျပန်စိုးရဟာမြန်မာပြည်သူတွေအတွက်စဉ်စားပြီးလှုပ်ဆောင်ပေးတာမျိုးမရှိဘူး
ကျွန်တော်အနေနဲ့မျှော်လင့်တာကတော့မြန်မာပြည်သူတွေနဲ့နိုင်ရအောင်တိုက်ပါအနိုင်ရတဲ့အထိတိုက်ပွဲဝင်ပါဘာကြောင့်လဲဆိုတော့မြန်မာပြည်ရဲ့ရှုံးဟာကမ္ဘာကြီးရဲ့ရှုံးပဲဥပမာပြောရရင်တိဘက်မှာဟောင်ကောင်ထိုင်ဝမ်ရေးမှာအခုဆိုယူကရိန်းဘာတွေဖြစ်လာလဲဆိုရင်ကမ္ဘာကြီးပေါ်မှာလက်နက်အားကိုးနဲ့အနိုင်ကျင့်နေဆိုတာကကြဲကြဲပြန့်ပြန့်ဖြစ်လာနေတယ်မြန်မာပြည်မှာလည်းဒီလိုကိစ္စဖြစ်နေတယ်အဲဒီတော့မြန်မာပြည်ရှုံးမဲ့ဆိုရင်စောင့်ကြည့်နေတဲ့သူတွေအားလည်းရော့နိုင်တယ်ဒါကြောင့်မြန်မာဟာနိုင်ကိုနိုင်မှဖြစ်မယ်နိုင်မှသာဒီလိုလက်နက်အားကိုးနဲ့မတရားလုပ်နေတာတွေကိုတွန်းလှန်လို့ရတယ်ဆိုတာကိုပြသနိုင်မှလည်းဖြစ်တယ်ဒီလိုဖြစ်လာဖို့အတွက်ကမ္ဘာအရေးရက်ကနေမြန်မာပြည်သူတွေကိုနိုင်အောင်ကူညီဖို့လိုအပ်တယ်အဲ့ဒီလိုပဲမြန်မာပြည်သူပြည်သားတွေဟာလည်းနိုင်အောင်တိုက်ပါလို့ကျွန်တော်ပြောချင်ပါတယ်